ဒီအငယ်ဝန်းထင်ရပြည်ပြည်စီနဲ့ပြူရနေရမှာပေါ့နော်ဟောဖွဲ့စည်းပုံစံပြန်လာရင်ကိုကြုံမီးမေးအောင်လာရင်တမန်ဖေမတော်ဆရာတို့ဆရာမတီးဘူးလို့ပြောတယ်ပေါ့နော်ဆိုလို့ကျွန်တော်မူလည်းမဟုတ်ဘူးတီလည်းမတီးဘူးအဲ့ဒါကျွန်တော်မူမဟုတ်ဘူးတော့အဲ့ဒီအနေနဲ့မူမဟုတ်ဘူးတော့ဒါရှင်းနေတာခဲရမေးတာလေအနေနဲ့မူလာလို့မဟုတ်ဘူးဟိုဒီဆိုလို့ရအဲ့လိုမျိုးပေါ်သူကပေါ်လို့တကယ်